Take it. ဒါကိုယူပါ Take it. ဒါကိုယူပါ Take that. ဟိုဟာကိုယူပါ Take that. ဟိုဟာကိုယူပါ Take up. အပေါ်တင်ပါ Take up. အပေါ်တင်ပါ Take down. အောက်ကိုချပါ Take down. အောက်ကိုချပါ Bring here. ဒီကိုယူလာပါ Bring here. ဒီကိုယူလာပါ Bring there. ဟိုကိုယူသွားပါ Bring there. ဟိုကိုယူသွားပါ Put here. ဒီမှာထားပါ Put here. ဒီမှာထားပါ Put there. ဟိုမှာထားပါ Put there. ဟိုမှာထားပါ Switch on the machine. စက်ကိုခလုတ်ဖွင့်လိုက်ပါ Switch on the machine. စက်ကိုခလုတ်ဖွင့်လိုက်ပါ Switch off the machine. မီးခလုတ်ကိုပိတ်လိုက်ပါ Switch off the machine. မီးခလုတ်ကိုပိတ်လိုက်ပါ Tighten the bolt. နက်ကိုတင်းပေးပါ Tighten the bolt. နက်ကိုတင်းပေးပါ Loosen the screw. ဝက်ဥကိုချော့ပေးပါ Loosen the screw. ဝက်ဥကိုချော့ပေးပါ Turn up the volume. အတိုးအကျယ်ခလုတ်ကိုမြင့်တင်ပါ Turn up the volume. အတိုးအကျယ်ခလုတ်ကိုမြင့်တင်ပါ Turn down the aircon. လေအေးပေးဆက်ခလုတ်ချော့ချပေးပါ Turn down the aircon. လေအေးပေးဆက်ခလုတ်ချော့ချပေးပါ Increase the wages. လုံအားခတွေတိုးမြင့်ပေးပါ Increase the wages. လုံအားခတွေတိုးမြင့်ပေးပါ Reduce the expenses. အသုံးစရိတ်တွေချော့ချပေးပါ Reduce the expenses. အသုံးစရိတ်တွေချော့ချပေးပါ